တထုံမြို့နယ်နောင်ကလားရွာအနီးမှာရှိတဲ့အလန္တရာဇေယျတော်မှာရင်းစင်ဓမ္မယုံမီနဲ့ဓမ္မယုံတစ်ဆောင်ရှိပါတယ်။အဲ့ဒီဓမ္မယုံရဲ့အလူရှင်ဟာဘုရားဘာသာဝင်မဟုတ်ဘဲကော်တူးလီယခုခေါ် KNU တက်မဟာ9မှခရီးယန်ဘာသာဝင်တက်မင်းကြီးလင်းထင်ဖြစ်ပါတယ်။ဒုဓမ္မယုံစောက်လူတန်းကြီးရဲ့နောက်ခံအကြောင်းရင်းမှာလွန်စွာစိတ်ဝင်စားဖို့ကောင်းလာပါတယ်။ဖြစ်စဉ်မှာဤသို့ဖြစ်ပါတယ်။1324ခုနှစ်စောင်းနှင်းရဲ့တရက်မှာဘီလင်းမြို့နယ်မှာငချင်းဆရာတော်ဟာဖျားတရံအတွက်ခွင့်ပြုမိန်တောင်းခံရန်ကော်သူလီတက်မဟာငါးရုံကိုကြွရောက်လာပါလေဘုရားဘာသာများဖျားတယ်ကျောင်းဆောက်ရှင်ပြုယဟန်ခံဘာသာရေးကိစ္စမှန်သမျှကိုကော်သူလီအဖွဲ့ထံတင်ပြရပါလေ၎င်းတို့သဘောတူခွင့်ပြုမှသာလုပ်ခွင့်ရပါလေခွင့်မပြုကလုပ်ခွင့်မရကြပေတက်မဟာငါးတို့ငချင်းဆရာတော်ရောက်ရှိချိန်မှာတက်မင်းကြီးလင်းထင်မရှိလို့ရုံငန်းထဲမှာရှိတဲ့တက်မင်းကြီးရဲ့ကလထိုင်မှာထိုင်၍စောင့်နေပါလေနှစ်နာရီခန့်ကြာတဲ့အခါတမင်းကြီးလင်းထင်ရောက်လာပါလေ။၎င်းရဲ့နေရာမှာဘုရားဘာသာဘုန်းကြီးတစ်ပါးထိုင်နေတာကိုတွေ့လို့ဒေါသအကြီးကျယ်ထွက်သွားပါလေ။ရရာဆတ်သာဒင်းကများငါးနေရာကိုထိုင်ရတယ်။တိကျသေးတာဘို့လို့ကျုံးွားကခါးကြက6မျိုးသရကိုထုတ်ပြီးဘာမပြောညာမပြောငချင်းအင်းဆရာတော်ထံချင်ရွယ်ပြီးပြစ်ထက်လိုက်ပါလေ။သို့တော့၎င်းရဲ့6မျိုးသရစီကနေကလစ်ဆိုသောအတန်းကလွဲပြီးရမ်းပေါက်ကွဲတန်လဲထွက်မလာ၊ကြီးစံလဲမထွက်လာခဲ့ပြီ။ထို့ကြောင့်ဒေါသပိုထွက်လာပြီးဒုတိယအကြိမ်တနတ်မောင်းတင်ပြီးပြစ်ပြန်ပါလေတနတ်ကထူးမခြားနာပင်ငချင်းဆရာတော်မှာ၎င်းအားတနတ်နဲ့ပြစ်ခတ်နေတဲ့တမင်းကြီးလင်းထင်ကိုတင်းငိမ်အေးချမ်းစွာကြည့်ပြီးတကာကြီးတနတ်ကကြီးမကောင်းလို့များလားကြီးအစ်စ်လဲပြီးပြစ်ကြည့်ပါအောင်လို့မိန့်လိုက်ပါလေဆရာတော်ရဲ့စကားကြားတဲ့အခါတမင်းကြီးလင်းထင်ပို့ပြီးဒေါသထွက်သွားပါလေမိမိကဲ့သို့တမင်းကြီးတူကိုဘုရားဘာသာဖိုးတော်ကြီးတစ်ပါးကမထီလေးစားပြုံသာမကပမာမခန့်မှာပြောနေတယ်လို့ခံစားရပါလေဒါကြောင့်တနတ်ကိုကြည်အစ်စ်လဲပြီးခလုတ်ကိုဒလက်ဆက်ဆွဲလိုက်ပါလေဒုတိယအချိန်မှာလဲကြည်ထွက်မလာဘူးဒကာကြီးတခြားတနတ်နဲ့ပြစ်ကြည့်ပါဦးဆရာတော်ရဲ့စကားဟာမိမိကိုပြည့်ရည်ပြုနေတယ်လို့ထင်သွားပါလေဒေါသလဲအဆုံးစွန်ထိရောက်သွားပါလေဒါတော့တေးခြင်းနဲ့ဘုန်းကြီးတေးစီရမယ်လို့ဆိုကာမောင်းမြန်တနတ်ရိုင်ဖယ်ကိုယူပြီးအဆုံးထိစိတ်ရှိလက်ရှိဆွဲချလိုက်ပါလေကလစ်ကလစ်ဆိုသောအတန်းကလွဲပြီးဘာတန်းမှထွက်မလာဘာကြည်စမ်းမှထွက်မလာတခါကြီးဖုန်းကြီးကိုမပြစ်ဘဲတခြားနေရာပြစ်ကြည့်ပါဦးတမင်းလင်းတင်လဲဆရာတော်ပြောတဲ့အတိုင်းနေရာဘက်ကိုချိန်ပြီးပြစ်ထလိုက်ပါလေတတိုင်းတိုင်းနဲ့ရမ်းပေါက်ကွဲတန်တွေကျေလောင်စွာထွက်ပေါ်လာပါလေဟုတ်ပြီတခါကြီးဖုန်းကြီးဘက်ကိုလှည့်ပြီးပြစ်ကြည့်ပါဦးကလစ်ကလစ်တမင်းကြီးမင်းထင်ဒေါသကနေအံ့ဩခြင်းကိုပြောင်းလဲသွားပါလေမိမိတသက်ဤကဲ့သို့ထူးဆန်းတဲ့အဖြစ်အပျက်မျိုးတစ်ခါမှမကြုံဘူးခဲ့ဖုန်းကြီးမျက်နှာမှာလဲကြောက်လန့်တဲ့ပုံစံမရှိတည်ငြိမ်နေပါလေ။အာအသိစိတ်နဲ့အတူအထင်ကြီးလေးစားစင်များဖြစ်ပေါ်လာပြီးဆရာတော်ကြွလာရခြင်းအကြောင်းရင်းကိုမေးကာဆရာတော်စိတ်တန်းကြဆောင်ရွက်ပေးလိုက်ပါလေ။ငချင်းဆရာတော်ပြန်ကြွသွားတော့လေတမင်းကြီးလင်းထင်ရဲ့စိတ်မှာဆရာတော်အကြောင်းကိုသာစွဲထင်နေပါလေ။အတော်ဆွမ်းတဲ့ဖုန်းကြီးပဲ။တခြားဖုန်းကြီးတွေကသူ့လိုတနက်ပြီးသလားလို့အတွေးဝင်လာပါလေ။အတွေးနဲ့အတူစမ်းသပ်ခြင်းစိတ်လည်းဖြစ်ပေါ်လာပါလေ။ဒါကြောင့်စမ်းသပ်မဲ့ဆရာတော်ကိုရွေးပါလေထိုအချိန်က၎င်းတို့ network မှာနာမည်ကြီးစွာပြုနေတဲ့အလံတရားဆရာတော်ကိုစမ်းသပ်ဖို့ရာရွေးချယ်လိုက်ပါလေနောက်နေ့မနက်မှာပထုံမြို့နယ်နောင်ကလားရွာနီးမှာသတင်းသုံးနေတဲ့အလံတရားဆရာတော်ထံကိုထွက်လာပါလေဆရာတော်ထံရောက်တဲ့အခါငခင်အင်းဆရာတော်နဲ့၎င်းရဲ့ဖြစ်ပျက်ကိုပြောပြီးအရှင်ဖះလဲတနက်ပြီးမပြီးဆိုတာတပည့်တော်စမ်းသပ်ချင်ပါလေခွင့်ပြုပေးနိုင်မလားလို့မေးလိုက်ပါလေဆရာတော်ကဒီငိန်တော်အင်းတွေနဲ့ပြောတော်မူပြီးဒဂါကြီးပြစ်ချင်လဲဆိုရင်ပြစ်နိုင်ပါတယ်လို့ဆိုကာအပေါ်ယုံဧကတိသင်္ကန်းကိုဖယ်လိုက်ပါတယ်တမင်းကြီးလင်းထင်ဟာသင်္ကန်းမဲ့၍ဟာလာဟင်းလင်းဖြစ်နေတဲ့ဆရာတော်ရဲ့ရင်ဝတဲ့တဲ့ကိုတနက်နဲ့ထိုးချင်လိုက်ပါတယ်အာယူပြီးမောင်းခလုတ်ကိုညှက်လိုက်ပါတယ်ဘယ်လိုမှလက်ညှိုးကကွေးရမရပဲဖြစ်နေပါတယ်တရဲဖြဲရဲလက်ရင်လာတဲ့တမင်းကြီးလင်းထင်စိတ်ထဲမှာကြောက်စိတ်တွေတမဟုတ်ချင်းပြက်နှံ့နေပါတယ်ဘာလို့ကြောင်မှန်းလဲမသိပဲဇောချွေးတွေပြန်လာပါတယ်ဆရာတော်ကိုလည်းဆက်၍မဆန်းတက်ရတော့ပဲတက်မဟာငါးကိုပြန်လာခဲ့ပါလေတက်ကိုပြန်ရောက်တဲ့အခါမှာလည်းစိတ်နဲ့လူနဲ့မကပ်ဖဲဖြစ်နေပါလေပျော်ရွှင်ခြင်းမရှိတော့ပဲအမားကြီးတစ်ခုခုကိုကျူးလွန်ထားသလိုစိတ်ထဲမှာခံစားနေရပါလေနေမထိုင်ထိုင်သာဖြစ်ခါဘယ်လိုမှနေလို့မရတော့လို့အလံတရားဆရာတော်ထံကိုနောက်တစ်ခေါက်ထပ်မံသွားရောက်ပြီးခွတ်လွတ်ပေးပါရန်လျှောက်ထားတောင်းပန်ပါလေ၎င်းရဲ့ပြစ်မှုအကျိုးကိုဆက်တဲ့အနေနဲ့အလံတရားဖျားမှာဓမ္မယုံတစ်ဆောင်ဆောက်လို့လူတိုင်းဝယ်ပေးပါရန်ဆရာတော်အားလျှောက်ထားပါလေဆရာတော်ခွင့်ပြုလို့
ထောင်သောအနစက်၄ခုနှစ်ဒဘောရောလာဇန်9ရက်နေ့မှာတိုင်မောင်းတရာ86လေးတိုင်ရှိသောလင်းထင်နမယုံကြီးကိုအုပ်မြစ်ချခဲ့ပါတယ်။နမယုံမှာမြေပေါ်သို့အတော်အသင့်တက်လာပါတယ်။ပြီးဖို့ကအတော်လွန်နေပါသေးတယ်။တကယ်မှာလက်ရရာဆရာတော်ကြီးကတမင်းလင်းထင်ကိုခေါ်ပြီးဒီပါကြီးဓမ္မယုံဆောက်လို့ရမှာပြုလုပ်ပြီးစီးခဲ့တဲ့ကုသိုလ်တွေကိုရည်စက်ချပါလို့မိန့်လိုက်ပါတယ်။ဆရာတော်ဖေဟာဓမ္မယုံကအခုမှ
ပြန်လျှောက်ပါလေပြီးသွားရင်လည်းပြီးသွားတဲ့အလျောက်ပေါ့အခုတော့ပြီးသလောက်ကိုသာရေစက်ချထားလိုက်ပါလို့ဆရာတော်ကြီးကထပ်မိပါလေဆရာတော်ကြီးတေချာမိတ်နေလို့တမင်းကြီးလေးတင်လဲအကြောင်းရှိရမယ်လို့ဆုံးဖြတ်လိုက်ခါအထွတ်မတတ်တော့ပဲပြီးသလောက်ကိုသာရေစက်ချလိုက်ပါလေဆရာတော်ကြီးဟာတမင်းလင်းထင်ရဲ့ကံကြမ္မာကိုကြိုမြင်လို့ရေစက်ချခိုင်းခြင်းမေလို့တိုက်ဆိုင်ခြင်းမေလို့အတိအကျမပြောနိုင်ရေစက်ချပြီး9ရက်မြောက်နေ့တိုက်ပွဲတစ်ခုမှာတမင်းကြီးလင်းထင်ကြာဆုံးသွားခဲ့ပါလေတမင်းကြီးလင်းထင်ကြာဆုံးသွားပြီးတဲ့နောက်၎င်းရဲ့ကုသိုလ်တော်ဓမ္မယုံကြီးလည်းအပြီးမသတ်နိုင်ပဲရှိခဲ့ပါလေဓမ္မယုံအုံမြင့်ချပြီး35နှစ်အကြာအလန္တရာဩဝါဒစီရဆရာတော်များရဲ့မေတ္တာရက်ခံမှုဂောဘကဒဂါများရဲ့တောင်းပန်လျှောက်ထားမှုတို့ကြောင့်မြန်ကြီးကိုဆရာတော်ဟာKNU တက်မဟာတက်နေမည်ဖြစ်သောအလန္တရာစီရောပရဝုန်တွင်မှရှိတဲ့လင်းထင်ဓမ္မယုံကြီးကိုအခက်ခဲမျိုးစုံကြားရေးကနေ1998ခုနှစ်မှာအသစ်ထက်မှန်တိဆောက်ပေးခဲ့ပါလေအလန္တရာစီရောကြီးဟာတထုံမြို့နယ်ဇေယချောင်းကြီးရွာအုပ်စုတာယာကုန်းကြီးရွာအရှိမိုးမခတောင်ကြီးရဲ့အနောက်ဘက်ကုန်းမြေပေါ်မှာတည်ရှိပါလေတထုံပြီးလင်းကားလမ်းကြီးကနေလှမ်းကြည့်လိုက်ရင်လေဖျားလေးများတောင်ကုန်းပေါ်မှာစီစီတက်ပေသွားတည်ရှိနေတာကိုဖူးတွေ့နိုင်ပါလေအလန္တရာစီရောရဲ့ဘွဲ့မြီအပြည့်စုံမှာအလန္တရာမဟာတောနယကဘာအီးစီရောကြီးဖြစ်ပါလေအလန္တရာဆရာတော်ဘုရားကြီးလက်ထက်ခန္ဒီဗလဟုဘွဲ့တော်မြီရှိသောယတိလေးမှလက်အလံမောင်းအလန္တရာတိတိညံတော်အမြင့်ရှိတဲ့ဇေဒီကို1314ခုနှစ်မှာစတင်တည်ထားတော်မူခဲ့ပြီးအလန္တရာဇေဒီလို့ခေါ်ဆိုခဲ့ပါလေ1316ခုနှစ်မှာဇေဒီတော်ကိုငုံပြီးတည်ဆောက်ထားတဲ့လက်မတရားဇေဒီတော်တစုကိုထီတော်တင်ခဲ့ပါလေတဖန်1320ခုနှစ်မှာထိုပေပေါင်းတရားဇေဒီကိုငုံလျက်အတောင်တရားညံတော်အမြင့်ရှိသောဇေဒီတော်ကိုတည်ခဲ့တယ်လို့မှတ်သားရပါလေ1321ခုနှစ်မှာအတောင်တရားဇေဒီကိုထပ်မံတည်ဆောက်ပြီးအတောင်180ဇေဒီကိုထီတော်တင်ခဲ့ပါလေ1335ခုနှစ်မှာအတောင်180ဇေဒီတော်ကိုငုံကတည်ဆောက်သောအလံတရားဇေဒီတော်ကြီးကိုကဆုံလပြည့်ဗုဒ္ဓနေ့မှာထီပြီးတော့တင်ပွဲကြီးကျင်းပခဲ့ပါလေအလံတရားဇေဒီတော်မြတ်ကြီးကိုတည်ဆောက်နေကြတဲ့အချိန်တွင်အလံတရားဖျားကုန်းအနီးပတ်ဝန်းကျင်မှာရှိတဲ့ကြီးရွာများမှာဇေဒီပေါင်း18စုကိုလည်းတည်ထားခဲ့ပါလေတန်ဃာတော်များသတင်းသုံးနေထိုင်ရန်အတွက်ကျောင်းပေါင်း12ကျောင်းကိုကျောင်းသုံးပရိဘောကအပြည့်အပြည့်နဲ့အရရကုသိုလ်ရှင်များဆောက်လုပ်လူနိုင်ခဲ့ပြီးတောင်နာပြုအလံတရားမဟာနိုင်ကဆရာတော်ဖျားကြီးဟာနောက်ဆုံးဆောက်လုပ်လူနိုင်ခဲ့တဲ့ကျောင်းမှာသတင်းသုံးခဲ့ပါလေ1314ခုနှစ်မှာစပြီးပို့တိုင်းရင်သာတိုင်းရင်သူလေးများကလူအားဒါနနဲ့ဖျားကြီးဝေယဝဆကိစ္စအဝဝကိုလူအားဒါနပြုပြီးကိုရှင်တရား10ပါးကိုလိုက်နာကျင့်သုံးခဲ့ကြသူများလည်းဖြစ်ပါလေကျေးဇူးတော်ရှင်အလန္တရာမဟာနိုင်ကဆရာတော်ဖျားဟာပိဿုပန်တန်တရားနှစ်ဖျားသောအကျိုးစီးပွားအကျိုးအတွက်မဟာကရုဏာတော်နဲ့သာသနာပြုလုပ်ငန်းများကိုဦးဆောင်ခဲ့ပါလေဤသို့ဆောင်ရွက်ရာမှာအခက်အခဲမျိုးဖြတ်တန်းကြော်လောက်ကနှစ်ပေါင်း20ကျော်တိုင်အောင်ကြိုးပမ်းအားထုတ်ဆောင်ရွက်ခဲ့ပါလေ